نحمده ونصلي ونسلم على رسوله النبي الكريم أما بعد فأعوذ بالله من الشيطان الرجيم بسم الله الرحمن الرحيم إن الله وملائكته يصلون على النبي يا أيها الذين آمنوا صلوا عليه وسلموا تسليما صلى الله على سيدنا محمد وآله وأصحابه وسلم صلى الله على سيدنا محمد وآله وأصحابه وسلم صلى الله على سيدنا محمد وآله وأصحابه وسلم لذاتِ عاشقانِ رسول رسول تو مرنے میں اچھے ٹھائی ہوئی چوہے اللہ جارے جنہوں مسلم میودہ میودمی آلوں بھوما اللہ شمی بکا سلامت برکت رحمت منگلا شہر جا چاہے اوپا سی دوسو تو میتا پوتا آپ آئے قرآن جنہوں میتے ماں اللہ شمی کا مینو بولے ان اللہ و ملائکتہ یصلون علی النبی اللہ شمیہ نے اللہ یہ ملائکہ بھی ہا یصلون علی النبی نبی تمنوں میں پودو صلوات پوتا ہے شجارے یا ایہا الذین آمنو او ایمان دویوں جی جادو بانگلو صلو صلوات پو جالو وسلمو سلام پو جالو تسلیما آیا پایا อุไลเตไลอเจ็งๆผ่านๆอะตินุสลัมปูจาโลทีนี้มาสัลลิมูตัสลีมาสัลลิมูตัสลีมาဆိုတာဒီပဲလားဘုရားမြတ်မာပြန်ဒီဘာသာပြန်ဒီမာတော့ဖြစ်ဒါဆရာကြီးကာဇီလိုဘာလို့ဘယ်လိုဘာသာပြန်လဲဆိုတော့ အကျိန်ဖန်များစွာလွန်စွာစလံပို့ကြတော့ဆက်လီမူးနဲ့တက်စလီမာဒါအာရဗီတရာနားလေကြတဲ့လူတိုင်းကဒီအာယတ်ကိုဖတ်လိုက်တဲ့အချိန်မှာသဘောပေါက်ပါတယ်ဘာသဘောပေါက်လဲဆိုရင်အာရဗီတရာမှာဆက်လီမူးနဲ့တက်စလီမာဆိုပြီးတော့အတိတ်ပဲကဥမာလူတယောက်ကိုအာရဗီ ဒရတ်တူဟူဒရဘန်ဒရတ်တူဟူနဲ့နောက်ကဒရဘန်ရဲ့ဒါသူမတ်ဒရုခေါ်တာသူရဲ့ကရိယာနဲ့ကရိယာနဲ့ကရိယာနဲ့တွဲပြီးတော့လာတယ်အတိတ်ပဲကဘယ်လိုဖြစ်လဲဆိုရင်ငါသူ့ကိုပယ်ပယ်နေနေရိုက်ပြတယ်အာရပါရရိုက်ပြတယ်အကျဉ်းချင်းအထက်ထက်ပေါ့အာရှိပါဘူးအာရပါရရိုက်တာကို ပမာစကံအဒရုအာဘီစကံမှာဘယ်လိုခေါ်လဲတရဘတ်တရဘတ်မကျွန်တော်နမတ်ဆွဲမှာကျွန်တော်ဖတ်ကြတယ်ဇလမ်တုနဖ်စီဇุลမန်ဇလမ်တုရဲ့နဲ့အနောက်မှာဇุลမန်လိုက်လာပြီဆိုရင်အတိတ်ပြပါဖြစ်သွားတယ်ကျွန်တော်ဟာမကောင်းမှုတွေကိုအာရပါရအချင်းချင်းဖန်ဖန်ထက်ခါကလေးလေးကျွန်တော်လုတ်ခဲ့ပြီပါတယ်ဒါဒီတဘောပြောတယ်ဒီလိုပဲဆက်လီမူး နောက်မှာတက်စလီမာလိုက်လိုက်တဲ့ခါကျအတိပြရပါဖြစ်သွားလဲဆိုတော့မင်းတို့ရိုးရိုးဆလံမပို့နဲ့ဆလံပို့တဲ့နေရာမှာယာရဘီဆလမ်မွာလိုက်ကိုစိတ်ကမပေါ့အာယုန်ထဲမှာမရှိပါဇက်ထဲကလာလာပြီးပဲထိုင်ဖက်တာအဲ့ဒါမျိုးမလုပ်ပါဘူးအာယပါယဥလိုက်သဲလိုက်အကျဉ်းချင်းအဖန်ဖန်နော်အတင်တို့ကာရဝတရားအပြည့်နဲ့ ဆိတ်ရှိလက်ရှိစိတ်ပါလက်ပါခရီးသွားဟန်လွဲမဟုတ်ပဲအတင်းတို့ဆလံပို့ကြအဆလံပို့ပုံပို့နီးကိုကိုရန်ကပြောအဲ့တော့ဆလံဘယ်လိုပို့ရမလဲဆိုတာပါဘူးစာဘာရီကမိတယ်ရာရစူလလာကိုရောမြတ်ကိုဘယ်လိုဆလံပို့ရမလဲဆလံပို့ရမယ့်စာသားတွေတော့ကျွန်တော်တို့သိသွားပြီအဲ့လိုနမတ်ပြီမှာကျွန်တော်တို့ဆလံပို့ကြ Assalamualaikum warahmatullahi wabarakatuh. Ara balu dale.
တမန်တော်မြတ်ကိုကျွန်တော်တို့ကဆက်လံပို့ဆက်လံဘယ်လိုပို့ရမလဲဆိုတာတော့စာသားတွေကျွန်တော်တို့သိသွားပြီသို့တော်ဆက်လောဘယ်လိုပို့ရဆက်လောပို့မဲ့စာသားတွေသင်ပြီးတော်မူပါဘောအဲ့ခါမှာတမန်တော်မြတ်ဆလ္လာလာဟူအလัยဟူဝါဆလမ်ကအလ္လာဟူမဆလီအလာမုဟမ္မဒ်ဝါလာအာလီမုဟမ္မဒ်ကမာဆလိုက်တာအလာအီဘရာဟီမဝါလာအာလီအီဘရာဟီမအင်နကဟမီဒုမဂျီအလ္လာဟူမဘာရစ်ဒီကျွန်တော်ဒရူဒီအီဘရာဟီမလို့ခေါ်တာဘူးဒရူဒီအီဘရာဟီမကိုတမန်တော်ဆလ္လာလာဟူအလัยဟူဆလမ်ကသင်ပြပြီးတော့မူခဲ့ဒါဆလဝတ်ပူအမေဆာလာဟွာဆလမ်ပူတဲ့ဆာလာအစလမ်ပို့တဲ့အခါမှာကျွန်တော်အတ္တဟိယတုမှာအစလာမုအလัยကာအိယွမ်နဗီဝရဟမတူလိုင်ဝဘရကာတူဆိုတာကျွန်တော်တို့ကတမန်တော်မြတ်ကိုဆလမ်ပို့တာလားအလာကတမန်တော်မြတ်ကိုဆလမ်ပို့တဲ့စာသားတွေကိုကျွန်တော်တို့ကပြန်ပြောင်းပြီးတော့မှအမှတ်တရအနေနဲ့ဖတ်နေတာလားတနည်းအားဖြင့်ဆလမ်ပို့တာလားဆလမ်ကိုဖတ်တာလားပေါ့အဲ့မှာကျွန်တော်တို့အဲ့ဒီဆွန်လက်ပြပညာရှင်တွေကဘာပြောလဲဆိုလို့ရှိရင်ဒီမှာဖော်ပြထားတဲ့ဆလမ်စာသားကြီးတဲ့အခုလူတွေကြားထဲမှာမရှူဖြစ်နေတဲ့အကြောင်းအရာတစ်ခုရှိအဲ့ဒါကဘာလဲဆိုလို့ရှိရင်အလားတမန်တော်မြတ်ကမေရတ်ခရီးစဉ်ကိုသွားတော့တမန်တော်မြတ်ကအတ္တဟိယာတုလိလာဝဆလဝါဒဝတ်တိုင်ဘတ်အလားရှိဘကိုချီးမှုနဲ့စာသားကြီးဖတ်ကြတော့ဘူးတော့အလာရှိမြတ်ကတမန်တော်မြတ်ကိုဆလံပို့တယ်။နော်အလာရှိမြတ်ကဆလံပို့တော့တမန်တော်မြတ်ကဆလံခံယူတယ်။အဲအဲ့ချိန်မှာဘိနာကမလာအီကာရီယာကြားတော့မလာအီကာရီအကုန်လုံးကကလီမာဝိုင်းဖတ်ကြတယ်ရှဒ်ဝလာယာအီလလာဝါရှဒ်ဝနမုဟမ္မဒန်အဗ္ဒူဟူဝါရစူလ။ဒါကျွန်တော်တို့ကြားဘူးတဲ့အကြောင်းအရာ။ဒီအကြောင်းအရာဒီဘယ်ဟဒီစ်မပါပါသမမမရှိဘူးဒါဆိုဒီကဒီအကြောင်းညာဘယ်ကထွက်လာလဲအဲပညာရှင်တွေရဲ့အတွေးပေါ့အပညာရှင်များရဲ့အတွေးဟဇရ်ကာဇီအယတ်တခင်ကသူ့ရဲ့ရှီဖာဆိုတဲ့အရှီဖာဆိုတဲ့ကျမ်းမှာသူကရေးဘာရေးလဲဆိုလို့ရှိရင်ဟဇရ်ကာဇီအယတ်ဆိုတာလည်းတကယ်ကဘာကျော်အဲ့ဒီဆွန်နက်ပြပညာရှင်အကြီးကြီးသူကကြီးလားသူကဘာကြီးလဲဆိုလို့ရှိရင်မအစလာမုအလัยကာအယ္ယွန်နဗီအိုတမန်တော်မြတ်ပေါ်လို့ကျွန်တော်ဆလံပို့ပါတယ်လို့ကျွန်တော်တို့ကဖတ်တော့ရစုကိုယ်တော်မြတ်ကဘာဖတ်လဲပေါ့တမန်တော်မြတ်ကတော့သူ့ကိုယ်သူအစလာမုအလัยကာအယ္ယွန်နဗီလို့မြတ်ဖတ်တာလားဒါစဉ်းစားကြမဟုတ်လားအဲ့အတရသူအချိန်ရောက်ရင်ကျွန်တော်တို့ကတော့ဖတ်တာတော့အစ္စလာမုအလัยကာအယ္ယွန်နဗီတွေဖတ်မယ်အလ္လာဟုမဆလီအလာမုဟမ္မဒီအလ္လာဟုမဘာရီကိုကျွန်တော်တို့ကဖတ်မယ်ရစူကိုရောမြတ်ကကျတော့ဘာရီဖတ်လဲပေါ့ဒီမေးခွန်းကပေါ့ဒီမေးခွန်းပေါ်တဲ့အခါမှာပညာရှင်တွေကအထူးသဖြင့်ဟဇရတ်ကာဇီအယတ်ကသူ့ရဲ့ကီတာဘုရှိဖာမှာကျွန်တော်တို့ရဲ့မေရတ်အစ္စလာတုမိရာဂျ်မုမီနီမုမီနီရဲ့မေရတ်ကကျွန်တော်တို့ရဲ့စဂျီဒာအလာနဲ့အနည်းဆုံးအချိန်စဂျီဒာချတဲ့အချိန်မှာတချို့ကဘလူအာယုံပြုလဲငါအလာရှိမရဲ့ခြေတော်ပေါ်မှာငါနှစ်ဖူးတင်ပြီးတော့ဥခိုက်စဂျီဒာလုပ်နေတယ်ငါအရှိမအလာရက်နေတယ်အလောက်ခြေတော်ပေါ်မှာငါဥချနေတယ်အဲ့လိုအာယုံတွင်းတိုင်းဒါကဗျာဆရာတော်များများဒီအကြောင်းကိုရေးတယ်နော်ဥရုကဗျာဒီမှာအလိုက်ရဲ့ခြေတော်ပေါ်မှာကျွန်တော်စကြည်သာချတဲ့အာယုံနဲ့စကြည်သာတစ်ခါချခွင့်သူကဗျာဒီမှာရေးတာပေါ့အဲ့တော့ဆလတ်ဆိုတာမေရတ်ဖြစ်ရအဲ့ဒီမေရတ်ကလည်းပဲစကြည်သာဒီအလာနဲ့အနည်းဆုံးအချိန်ဖြစ်ရသမန်မြတ်ဆလ္လာလာဟူအလัยဆလမ်ရဲ့မေရတ်အခမ်းဒီတဲ့နောက်ဆုံးကာအီဒါမှာဖြစ်တယ်အလာရှိမနဲ့သူအပြန်လန်စကားပြောနေအဲ့တော့သူအာယုံဝင်စားလျက်ရှိကိုရမြတ်ကစာရင်ဖတ်တယ်လားဆိုတော့ကိုရမြတ်မဖတ်ဘူးတဲ့အဲ့ဒါကြီး
သင်ပေးတာအများကိုဒါလေးဖတ်ဒါလေးဖတ်ဒီညရောက်ဒါဖတ်ပေါ့ကိုလိုမြတ်တော့အာယုံပဲအဲ့ဒီမှာညှက်ထားတယ်အလရှိမြတ်ရဲ့ရှေ့တော်မောက်မှာမိရက်စခန်းကိုဝင်နေတဲ့အစ်င့်မျိုးအနေထားမျိုးကိုကိုလိုမြတ်ဆလ္လာလာဟူဆမ်ကနောက်ဆုံးခိုင်ဒါမှာဝင်ရောက်တော်မူတယ်ဒါအလာနဲ့တော့သူရဲ့ကိစ္စကျွန်တော်တို့ကိစ္စကိုကျွန်တော်တို့ရဲ့မိရက်ကဘယ်ဟုသွားအောင်လဲစဂျီဒာရဲ့အခန်းမှာကဒါဆိုနောက်ဆုံးကိုင်ဒါမှာကျွန်တော်တို့ဖတ်နေတဲ့ဟာပါလေနောက်ဆုံးကိုင်ဒါမှာဖတ်နေတာကကျွန်တော်တို့ကတမန်တော်မြတ်ကိုဆလွန်ဆလံပို့နေတာပဲကျွန်တော်တို့ကကိုရောမြတ်ကိုဆလဝတ်ပို့နေတာပဲအလရှိမြတ်ကတမန်တော်မြတ်နဲ့ပို့တဲ့သူနှစ်ယောက်ဂျာရီယာကိစ္စနဲ့မပတ်သက်ပါဘူးလို့အဲလီဆွနတ်ပြပညာရှင်တွေကမိတ်ဆိုကြအထူးသဖြင့်ဟန်နဖီဒီရဲ့ဒိုရီမုခ်တာဂျမ်းမာရှာမီဂျမ်းမာဒီအကြောင်းကိုအကျေတွင်ရေးထားတယ်ဝဇ်ဇာဟီရူအန်နဇ်ဇမီရူအလိုင်းနာလီလ်ဟာဇီရီနာလာဟီကာယတ်ဆလာမူလာဟီတအာလာလာယက်ဆူဒူလ်အခ်ဘာရီဝလ်ဟီကာယာအမ်မာဝကာဖီလ်မီရာဂျီမင်ဟူဝမင်ရဘ်ဟီဆူဘဟာနာဟူဝမင်မလာအီကာမလာဂရီယာဆလံပူတဲ့အလ္လာရှိမက်ကဆလံပူတဲ့မှာဟိုမေရတ်မှာကိုရောမြတ်ကြွမြတ်တဲ့အချိန်မှာဆိုတော့ဝါကီယာနှစ်ညီတို့မြမပတ်သက်ပါဒီမှာရှိနေတဲ့ဆလံဒီကျွန်တော်တို့ကရစူကိုရောမြတ်ကိုဆလံပေးနေခြင်းသာဖြစ်ပါလေဟဇရတ်မူလာအလီကာရီရဟမတူလာလိုက်တခင်ကကျွန်တော်မေရကတ်ချမ်းမှာမစ်ကတ်ရဲ့ရှရာမှာလည်းပဲမမိတော်မူဘာကြီးတော်မူလဲဆိုဘာကြီးလဲဆိုလို့ရှိရင်ဒီမှာအစ္စလာမုအလိုက်ကဝရဟမတူလာဟီဝအစ္စလာမုအလိုက်ကအိယူဟန်နဗီယဝရဟမတူလာဟီဝဘာကာတူဟူဆိုတဲ့ကိစ္စကြီးတဲ့ရစူကိုရောမြတ်ကိုစတာလီဆလံပေးနေခြင်းဖြစ်တယ်ဒါဆိုရင်နမားဆိုတာအလ္လာဟ်အတွက်ဆလံအလ္လာဟ်အတွက်ဝူဂျူကရစူကိုရောမြတ်ကိုဆလံပေးလိုက်ရင်နမားမပြတ်ဘူးလားပေါ့လူတယောက်ကိုကျွန်တော်ဆလံတော့ပေးရင်အထာသူဆလံပေးရင်နမတ်ပြတ်တယ်ဒါတော့အမှန်ပဲဘသူပဲဆလံပေးပြီးဆလံပေးတာဦးပဲဆလံမဲယူယူကိုကပဲဆလံမဲပို့ပို့အဲ့ဒီနမတ်ပြတ်တယ်တဲ့နော်ကိုရှိမှရှိတဲ့လူပဲဆလံပေးပြီးကိုရဲ့နောက်ပွဲမှာရှိတဲ့လူပဲဆလံပေးပြီးအဲ့ဒီနမတ်ပြတ်ပြဲသွားတယ်သို့တော်လည်းပဲဒီမှာဖော်ပြတဲ့ဖော်ပြချက်ကရစူကိုရောမြတ်အတွက်သီးသန့် khas ဖြစ်ပါတယ်ခ ुस ူစီယတ်ဖြစ်ပါတယ်ကိုယ်တော်မြတ်ကိုဆလံပေးရမယ်ဆလံမပေးရင်တော့အဲ့နမာစ်အထမမြောက်ဘူးဒါဆိုဘလို့ဆလံပေးမလဲဆိုဒါနဲ့ပတ်သက်ပြီးတော့အီမမ်ဂဇာလီရဟမတူလာဟီတခင်ငါသူရဲ့အဟီယာဥလုံချမ်းမှာရေးပါနော်ကိုယ်တော်မြတ်ကိုဆလံပေးတဲ့အခါမှာဝဟဒူဖီကလ်ဘီကန်နဘီဆလ္လာလာဟူအလိုင်းဝဆလမ်ဝကုဆလာမ်အလိုင်းကနှလုံးသားထဲမှာနမာဇီတယောက်ကနမာဇ်ဖတ်နေတယ်ကိုရောမြတ်ကိုအာယုံအပြည့်ဟောပြုပြီးတော့မှစိတ်ပါလက်ပါနဲ့ကိုရောကိုဆလံပေးရဝဟဒူခုဒူရီဟာဇူရီနဲ့စိတ်နှလုံးအပြည့်ဟောနဲ့ဆလံပေးရအဲ့ဒီနောက်မှာကိုရောမြတ်ဆောဆန်ဒီငါရဲ့ဆလံကိုငါပေးလိုက်တာချက်ပူကောင်းသောဆလံပြန်လိုက်မယ်ဆိုတဲ့မြော်လင်းခြင်းနဲ့တပွားဆလံပေးရမယ်လို့အီမမ်ဂဇာလီရဟမတ်ူလာဟ်တခင်ကအိယာဝူဉ္ဇမ်းမာကြီးအဲ့တော့စီစီတက်ကုန်ကိုလေကပိတ်နေပါလေစီစီတက်ကုန်ကိုလေဒီညမှာကျွန်တော်တို့တခုတိဖို့အစ္စလာမူအလိုက်ကအိယူဟန်နဗီဆိုတာတမန်တော်ပြတ်ကိုဆလံပေးတာဆိုရင်ဒီမှာသုံးရတဲ့ဝေါဟာရကအစ္စလာမူအလိုက်ကအပင်တမန်တော်ပို့သူဒါဆိုနမာဇီရရှိမှတမန်တော်မြတ်ရှိသလားဆိုတဲ့ကိစ္စနမာဇီရရှိမှရစူကိုယ်တော်မြတ်ရှိသလားရှိမှရှိတဲ့လူကိုသုံးတဲ့စကားလုံးကြီးဘုသူတော်များများလူတွေပါပြောလဲဆိုရင်ကျွန်တော်ယာနဗီဆလမ်မူအလိုက်ကဖတ်တဲ့ခါကျတော့အမင်းတို့ရှိမှတမန်တော်မြတ်ကရှိလို့လားတမန်တော်မြတ်ကကွယ်လွန်သွားပြီလေမင်းတို့ရှိမှတမန်တော်မြတ်ကရှိလို့လားဘာလို့မင်းတို့ယနေ့ဘီဆလမ်အလိုက်ကလို့ဖတ်လဲအဲ့တော့ရ
စုကိုယ်တော်မြတ်အရှိမရှိတယ်လို့မိခံယူပြီးဆလံပေးတာဆိုရင်မင်းနှမမင်းရဲ့မင်းဒီကံမြတ်နေတာဒီမင်းရန်နေပြီးဆလံဖတ်တာဒီအလုံးဟာရှရိတ်ဒါမလုတ်ပတ်ဘူးဟုတ်တတော်များများကံကိုရှောင်ပြေးနေကြတဲ့ကိစ္စကြီးရန်နေပြီးဆလံဖတ်မှာကိုကြောက်နေတဲ့ခါဒီအလုံးရဲ့သူတို့အတွင်းတွေကအကြောင်းရတာပဲဒါဖက်ဘာမှမဟုတ်ဒီအလိုက်ကကိစ္စဒါဆိုရင်ရနဗီဆလမ်အလိုက်ကဆိုဒီမှာနမတ်၅ချိန်အတွင်းမှာကျွန်တော်နမတ်ဖတ်တဲ့ချိန်မှာအဆလာမုအလိုက်ကအသင်တမန်တော်ပေါ်တော့ကျွန်တော်ဆလမ်ပို့ပါတယ်ထိုးတမန်တော်ပေါ်တော့ပြောတာမဟုတ်ဘူးနော်အသင်တမန်တော်ပေါ်တော့ကျွန်တော်ဆလမ်ပို့ပါတယ်ဒါဆိုအသင်တမန်တော်ဆိုအရှိပါရှိတဲ့သူကိုပြောတာနမာဇီရရှိမှအလာရှိတာလည်းတမန်တော်ရှိတာဒီမျိုးကိုဖြစ်ဖို့မလိုဘူးလားရတမရှောင်လွှဲပြီးပြေးဖို့မစင်းလာတဲ့။ဟိုရန်လေးပြီးဆလံအလိုက်ကကိုပြဿနာရှာခြင်းဒီနမတ်အတွင်းကအစ္စလာမ်ဝလိုက်ကအယောနဗီကိစ္စကိုအဓိပ္ပာယ်အတူတူပဲရန်နဗီဆလံမလိုက်ကနဲ့အစ္စလာမ်ဝလိုက်ကအယောနဗီနဲ့အဓိပ္ပာယ်အတူတူပဲအယောနဗီနဲ့ရန်နဗီဆိုအတူတူပဲအဓိပ္ပာယ်။အိုးသမန်တော်မမလူပါလာပြန်လိုက်ရင်အယောနဗီဆိုရလဲအိုးသမန်တော်ရန်နဗီဆိုရလဲအိုးသမန်တော်အတူတူပဲဆိုအစ္စလာမုအလัยကအယ္ယူဟန်နဗီဆိုဒီမှာရစုကိုယ်တော်မြတ်ကိုကိုယ့်အရှိမရှိတယ်လို့သဘောထားပြီးဆလံပေးရတာဒီပြဿနာကပညာရှင်တွေကြားထဲမှာတော်တော်ကြက်ရိုက်ခဲ့တဲ့ပြဿနာဖြစ်သွားတယ်ဟမ်အဲ့တော့ဒီဟဒီစ်ကအစ္စလာမုအလัยကအယ္ယူဟန်နဗီဆိုတဲ့ဟာဒီဟဒီစ်မူတဝတ်တဒီဟဒီစ်ကတမဟဒီစ်မဟုတ်ဘူးမြောင်းများစွာသောဆဟာဘာတွေကစင့်ပြန်လာတယ်အလုံးခိုင်မာသောဟဒီစ်ဒီပြေရစုကောလမြတ်ဝဖတ်ဖြစ်သွားပြီးတဲ့နောက်မှာလည်းပဲရစုကောလမြတ်ရှိစဉ်လုံးကလည်းပဲကျောစောကတက်မှာပေါ့ကိုရောမြတ်နောက်မှာနမတ်ဖတ်တော့ကိုရောမြတ်ကသူ့အရှိမရှိတယ်လေအဲ့ဆာဘာလေးစပွဲတွေပဲဖြတ်သွားပြီခကြီးတွေပဲဖြတ်သွားပြီဆိုတဲ့အခါကျတော့သူတို့ပြောင်းဖတ်လို့လားပြောင်းဖတ်လိုက်တော့မဖတ်ဘူးသူတို့သမလေးမဝဖတ်ဖြစ်သွားပြီတော့ဆာဘာလေးဒီတိုင်းမဆက်ဖတ်လိုက်တာဒါဆိုရင်အဲ့အလိုက်ကရဲ့အဓိပ္ပာယ်ဘာဖြစ်သွားလဲဘာဖြစ်မလဲဒီကိစ္စရှင်းရတော့ဒါကိုဘူခါရီကျမ်းရဲ့ရှရာကြီးတဲ့အလ္လာမဟာဘစ်အစ်ဘနီဟဂျာအစ်ကလာနီဒီဟဒီစ်ရဲ့ရှရာနောက်ဆုံးကိစ္စမှာဖတ်ရတဲ့အသက်ရသူရဲ့ဟဒီစ်ရဲ့ရှရာမှာဘလို့ရှင်းလင်းချက်ကြီးလဲဆိုလို့ရှိရင်ဖအီဇလ်ဟဘီဘူဖီဟာရမ်အလ်ဟဘီဘ်ကာဒီရ်ရှစ်သူဒီသူ့အချစ်ခံရဲ့ဟာရမ်နေကြီးအတွင်းမှာရှိနေတယ်ကိုယ်တော်မြတ်ဆလ္လာလောဟ်ဆလမ်အခုဘမရှိတယ်လေလို့မြင်ရင်ကိုယ်တော်မြတ်အလရဲ့ထံတော်ပါမှာသူတို့ချစ်သူနှစ်ယောက်ကခွဲတယ်ဆိုတာမရှိဘူးကိုယ်တော်မြတ်အလရှိမြတ်ကိုတဝပ်ပတ်လျက်ရှိတယ်အလထံတော်ပါမှာခစားလျက်ရှိကိုယ်တော်မြတ်ဆလ္လာလောဟ်ဆလမ်ဝဖာဖြစ်သွားပြီးတဲ့နောက်ကိုယ်တော်မြတ်ရဲ့မကံဆိုတာရှိတယ်နင်းရဆိုတာရှိတယ်အလီညေစီဂျင်းဆိုတာပရဇက်လောကမှာပညာရှင်ကြီးကဗာနဲ့ပြောဆိုလို့ရှိရင်တကယ်ဆာဟီဘီကတ်ဝလီတူရိုဇင်ကြီးရဲ့မျက်စိအမြင်မှာပရဇက်လောကဆိုတာဗာနဲ့တူလဲဆိုရင်တဲ့ကျွန်တော်မိုးရင်ဇက်ပုံကိုပြောင်းပြန်လာလိုက်မိုးရင်ဇက်ပုံပြောင်းပြန်မိုးရင်ဇက်ဆိုတာအချိန်အောက်ကဝိုင်းပြီးအပေါ်ကိုခြုံရင်ဒါမိုးရင်ဇက်ပုံနော်အဲ့ဒါကိုပြောင်းပြန်လာလိုက်တယ်ဆိုတော့ကျွန်တော်လေထီးပုံပေါ့အပေါ်ကဝိုင်းပြီးတော့အောက်ကိုခြုံသွားတယ်။ဟာဒါဆိုရင်လေထီးပုံ။ဘရဇက်ရဲ့ပုံစံကြီးတဲ့အဲ့ဒီလေထီးပုံနဲ့တူတယ်။သူတို့ရဲ့မျက်စိအမြင်မှာပြက်နေတာ။သူတို့ရဲ့ကက်ရဲ့အမြင်မှာအပေါ်ကိုရောက်သွားလေလေကျဲသွားလေလေအောက်ကိုရောက်လေလေကျင်းလေလေကျက်လေ။အောက်အပိုင်းကိုစီဂျီညီလို့ခေါ်တယ်။အပေါ်အပိုင်းကိုအလီလို့ခေါ်တယ်အပေါ်မှာသူ့မှာအလင်းရောင်နေတပြိုင်မရှိဘူးရဇက်မှာလည်းနေမရှိဘူးဂျန္နတ်မှာလည်းနေမရှိဘူး
တည်လားကျန်လက်မှာနေမရှိဘူးเนาะအဲ့ဒါကုရ်အန်ထဲမှာပြောလာတဲ့လာရှိမြတ်တာလာယရောနာရှမ်ဆာဝလာဇမ်ဟာရီရာအတင်းတို့ဒီဂျန်နတ်၌နေကိုမြင်ရလိမ့်မည်မဟုတ်သို့တော့အေးခဲနေလိမ့်မည်လည်းမဟုတ်ကျနမလီမရှိဘူးဘယ်လိုကျနမဘယ်နေရာလာလင်းလဲလို့မေးရင်အပေါ်မှာအလကျနရဲ့အမိုးဒီအလရဲ့အရရှ်ဖြစ်တယ်အရရှ်ရဲ့လူကြောင့်ကျနကလင်းဝင်းနေဒီလိုမှဘရဇက်မှလည်းပဲဘရဇက်မှလည်းနေမရှိဘူးဒါဘရဇက်ရဲ့အလင်းရောင်ကဘယ်ကလာနေလဲဆိုလို့ရှိရင်သူ့ရဲ့အမိုးသူ့အမိုးကဘာလဲဆိုရင်နော်ကျွန်တော်တို့ဒီဟိုပါဘောဂျနက်ရဲ့ကုရ်အန်ထဲမှာဖော်ပြထားတဲ့ဒီဟာကဂျနက်ရဲ့အမိုးဒီဝစကဖွန်မာဖူမြင့်မာသောအမိုးနော်မြင့်မာသောအမိုးဒီဘိုက်တူလ်မာမူလို့ခေါ်တယ်ကုရ်အန်ကပြောလို့ဝလ်ဘိုက်တူလ်မာမူဝစကဖွန်မာဖူငါရှင်မြတ်ဒီဘိုက်တူလ်မာမူကိုတိုက်တက်တဲ့ထူတော်မူသည်မြင့်မာသောအမိုးကိုတသက်ထူတော်မူအပေါ်မှာဘိုက်တူလ်မာမူဘိုက်တူလ်မာမူရဲ့လူကြောင့်လင်းနေတာအောက်ကအဲ့တော့အပေါ်ကိုရောက်လေလေလင်းလေလေကျဲလေလေအောက်ကိုရောက်လေလေမှောင်လေလေကျင်းလေလေကြက်ဒါကြောင့်ကျွန်တော်ကပယ်လူတယောက်ကွယ်လွန်သွားပြီဆိုကျွန်တော်သူဟာတောင်းလာမှလားရလားသူ့ရဲ့ကပယ်ကိုကျဲဝင်းမှုပေးတော်မူပါသူ့ရဲ့ကပယ်ကိုလင်းဝင်းမှုပေးတော်မူပါကျဲဝင်းမှုပြေးပါဆိုတာမြင့်လေလေကျဲလေလေမြင့်လေလေလင်းလေလေတကယ်ပြီသူ့ရဲ့အစ်စ်ကိုမြင့်ပေးပါလို့ဆိုတော့အဲ့ဒီဘိုက်တူလ်မာမူရဲ့အောက်ကဲတဲ့နေရာကြီးဘိုက်တူလ်မာမူရဲ့ဒီအထက်ပိုင်းအမြင့်ကျဲဝင်းသောအမြင့်ပိုင်းကိုဘာလို့ခေါ်လဲဦးနာကျွန်တော်သင်ပြတယ်အီလီယင်လို့ခေါ်တယ်အဲ့ဒီအီလီယင်မှာမှဒီဦးနာဘိုက်တူလ်မာမူနဲ့တက်နေတဲ့အပိုင်းကိုအရာကိုရဖီကူလ်အာလာလို့ပေါ့ရစူကူလ်မြတ်ဝဖတ်ဖြစ်တဲ့အချိန်မှာဖြစ်ခံပြီးနောက်ဆုံးပြောသွားတဲ့စကားပါရစူကူလ်မြတ်လက်ကိုဒီလိုမြှောက်ယာရဖီကူလ်အာလာယာရဖီကူလ်အာလာယာရဖီကူလ်အာလာလို့ပါဇက်ကပြောနေပြီးတော့မှလက်ကသူပြုတ်ကြသွားတယ်နော်အဲသမလမြတ်ရဲ့နောက်ဆုံးဝဖတ်ဖြစ်ခံမှာအဲ့မှာယာရဖီကူလ်အာလာဆိုတာဘာကိုပြောတာလဲအဲ့ဒီဘိုက်တူလ်မာမူရဲ့အောက်ဆုံးမှာရှိတဲ့အလင်းဆုံးအကျယ်ဝန်းဆုံးတနည်းအားဖြင့်ဂျနက်ရဲ့အစိတ်ပိုင်းအဲ့ဒါဒီရစူကူလောမြတ်နေထိုင်ရမယ့်နေရာရစူကူလောမြတ်နဲ့သူ့ရဲ့အဟလီဘိုက်အိမ်တော်သူအိမ်တော်သားတွေကိုရောမြတ်ရဲ့အကြီးကတ်တဲ့နော်တာဘီဒီဆာဘာကြီးတွေအချို့အဝတ်ပေါ့သူတို့တွေအားလုံးဒီအဲ့ဒီမှာနေကြဒါပေမဲ့ရစူကူလောမြတ်ရဲ့လူဒီလင်းဝင်လို့နဲ့အတွက်အဲ့ဒီဘိုက်တူလ်မာမူကကိုရောမြတ်ရဲ့လူကိုချုပ်တီးနိုင်ခြင်းဖန်းထားနိုင်ခြင်းမရှိဘူးကိုရောမြတ်အလိုရှိတဲ့နေရာကိုသွားလို့ရတယ်နောက်ဆုံးအလရှိမြတ်ထံတော်ပါသည်အလရှိမြတ်ရဲ့အရရှ်တော်အပေါ်ထိအလရှိမြတ်ကိုတဝက်လုပ်နေနိုင်တဲ့အဆင့်ရှိအဲ့ဒီအတွက်အလာနဲ့ရဆူသည်ရှိနေစဉ်တုန်းကလည်းကျွန်တော်တို့ခွဲလို့မရသလိုကိုရောမြတ်ဝဖာဖြစ်သွားပြီးတဲ့နောက်မှာပိုတော်ခွဲလို့မရတော့အခုကိုရောမြတ်ဘာမှရှိတယ်လဲလို့မေးရင်အလ်ဟာဘီဘူဖီဟာရမ်အလ်ဟာဘီချစ်သူဒီသူ့ရဲ့အချစ်ခံရဲ့ဟာရမ်နယ်မြေထဲမှာသူ့ရဲ့ပရဝုံမြတ်မှာပဲရှိနေတယ်ဒီတော့ကျွန်တော်အစ္စလာမ်ဝအလိုက်ကအယူဟန်နဘီလို့ဆလံပို့တာဘာဖြစ်လို့ပို့တာဆလောက်ပြုတဲ့အခါမှာနောက်ဆုံးအလာရှမတ်ကိုနှုတ်ဆက်တယ်အတ္တဟီယာဒင်လာဝဆလဝတ်ဝတ်ပိုင်ဘတ်ကျွန်တော်ကိုနှုတ်နှလုံးသုံးပါးလုံးနဲ့လှုပ်ထားတဲ့ကောင်းမှုအလုံးအလာတွေ့ပါအလာရှမတ်ကိုနှုတ်ဆက်ပြီဆိုတာနဲ့ခေါင်းထဲမှာဘာတွေးရမလဲဆိုရင်ဩအလာရဲ့ထံတော်ဘာမှအခုရစုကိုယ်တော်မြတ်ခစားလျက်ရှိအလ္လာဟ်နဲ့အလ္လာဟ်ရစူကအခုရစူကိုယ်တော်မြတ်ရဲ့ရူဝိညာဉ်ပမာရှိနေလဲဆိုတော့အလ္လာဟ်ရှင်မြတ်ကိုတဝက်ပတ်လျက်ရှိတယ်အလ္လာဟ်ကိုခစားလျက်ရှိ
အလောက်ကိုလှုပ်ဆက်ရင်တခါတည်းတွဲပြီးတော့ဆုကုလိုမြတ်ကိုပါတွဲပြီးလှုပ်ဆက်ရမယ်ဒါတော့ Imam Sha'rani ဒီ hadith ရဲ့ Sha'ra မှာပါကြီးလဲဆိုတော့ရဆူကတက်တက်အလာကတက်တက်ဆိုပြီးတော့တဲ့ကဖလတ်ရဲ့အချိန်ဒီမှာရောက်နေတဲ့သူတွေကိုဒီဟာကနမာဇ်ရဲ့အချိန်မှာအလာကအသိပေးတာဟေးငါနဲ့ငါရဆူကိုမခွဲနဲ့ငါနဲ့ငါရဆူငါတက်တက်ငါရဆူကတက်တက်ဆိုမင်းတို့ခေါင်းထဲမှာမတွေးလိုက်နဲ့ဆိုပြီးတော့အလာရှိဘက်ကကျွန်တော်နမာဇီဒီအားလုံးကိုနမာဇ်ရဲ့နောက်ဆုံးကမှာအဲ့ဒါအာယုံပြုတ်ခိုင်းနေတာလို့ဒါအီမမ်ရှာရာနီဒါဒီဟာဒီစ်ရှရာမှာရှင်းလင်းချက်မှာဒီသာအဲ့တော့လေးစားတဲ့ညီတော်ပေါင်းတို့ခင်ဗျာဒီအတွက်တကယ်ကျွန်တော်တို့ကာအီဒါရဲ့နောက်ဆုံးအခန်းမှာအစ္စလာမုအလัยကာအိယွန်နဗီဝရဟမတုလ္လာဟီဝဘရကာတ်ရစူကူလောမြတ်ရဲ့အခန်းကဏ္ဍကိုအလာကတမင်တက်တက်ကျွန်တော်တို့ထည့်ထားပြီးတယ်။ဒါလည်းငါအချက်တူနဲ့ငါနဲ့မလို့ခွဲလို့မရ။အဲ့တော့အဲ့ဒီနေရာမှာဆလံပို့တဲ့နေရာမှာတမန်တော်မြတ်ကိုပထမဆလံပို့အစ္စလာမုအလัยကာအိယွန်နဗီပြီးဆလဝတ်ပူရဘသူတွေဆလဝတ်ပူလဲနံပါတ်1အလောင်းမဆွလီအလာမုဟမ္မဒ်ဆွလီအလာမုဟမ္မဒ်နဲအလာဟူမဘာရစ်အလာမုဟမ္မဒ်ဘာရစ်နဲဆွလီနဲဘာကွာဒါနဲ့ပတ်သက်ပြီးတော့ပညာရှင်ကြီးအလောင်းမဆွလီအလာမုဟမ္မဒ်နဲအလာဟူမဘာရစ်အလာမုဟမ္မဒ်နဲဘာကွာလဲပေါ့ဆလဝတ်ဆိုဒီမှာဆလာတုလ္လာဟီဆနာအူလာဟီအလัยကုဆလာတုလ္လာဆိုတာဘာလဲဆနာအူလာအလာရှိမြတ်ကရစူကိုတော်မြတ်ရဲ့ဂုံကိုထုတ်ပေါ်တာရစူကိုတော်မြတ်ကိုချီးမွမ်းတာတနည်းအားဖြင့်ဆလဝတ်ဆိုတဲ့အဓိပ္ပာယ်ကရစူကိုတော်မြတ်ရဲ့ဂုံကိုကျွန်တော်တို့မြင့်တင်တဲ့အလုပ်ကိုဆလဝတ်လို့ခေါ်နောက်ကဖတ်တာလေကုလိုမြဲရဲ့ဂုံကိုကုလိုမြဲနံပါတ်ကြားလိုက်နိုင်အဲ့ဒါကျွန်တော်တို့ကကုလိုမြဲရဲ့ဂုံကိုထုတ်ဖို့တော့အဖြစ်တမန်တော်ကိုဆလဝတ်ပို့ဒီလိုပဲဘယ်နည်းဘယ်ပုံနဲ့ဖြစ်စီရစုကုလိုမြဲရဲ့ဂုံကိုမြင့်တင်တဲ့ထုတ်ဖို့တဲ့လုပ်ရမှန်မှန်သမျှဒီနှုတ်အဖြစ်ဆလဝတ်ရှိတယ်ခန္ဓာကိုယ်အဖြစ်ဆလဝတ်ရှိတယ်ဒီနေ့ကျွန်တော်ဒီမှာကျင့်ပါနေတဲ့ဒီခန္ဓာပါလေရစုရဲ့ဂုံကိုကျွန်တော်တို့ထုတ်ဖို့နေတဲ့အခါကပြောတဲ့လူကလည်းရစုကိုယ်တော်မြတ်ရဲ့ဂုံကိုထုတ်ပေါ်ပြီးပြောနေတယ်။နားထောင်တဲ့လူကလည်းရစုကိုယ်တော်မြတ်ရဲ့အချက်နဲ့နားထောင်တာကိုယ်တော်မြတ်ရဲ့ကိုအလောင်းမဆွလီအလာဖတ်နေမှာဆလဝတ်မဟုတ်ဘူး။ဆလဝတ်ဆိုတာဘာလဲ။ကိုယ်တော်ရဲ့ဂုံကိုမြင့်တင်တဲ့ထုတ်ပေါ်တဲ့လုပ်ငန်းမှန်သမျှအားလုံးဆလဝတ်။မြင့်ယုံနဲ့မပြီးသေးဘူး။ပြန့်ဖို့လိုသေးတယ်။ကျယ်ဖို့လိုသေးတယ်။ပြန့်ကားဖို့လိုသေးတယ်။အလာဟူမဘာရစ်ဆိုတာဖြတ်တာ။ကျယ်ဝန်းတာနော်ကိုရောမြတ်ရဲ့ဂုံကိုမြင့်တင်ပြီးတော်မူပါအလောင်းမဆွလီအလာမှမယ်ပြီးအလောင်းမဘာရီသူလားကိုရောမြတ်ရဲ့ဂုံကိုထပ်ပြီးတော့ကြံ့ကားစီတော်မူပါနော်ကျွန်တော်တို့အဲ့လိုအဲ့တော့ဆလဝတ်မှာကိုရောမြတ်ဆွဆန်ကိုဆလဝတ်ပို့ခြင်းဒီကျွန်တော်ဟန်နဖီမှာတော့ဒါဆွန်နတ်ရှာဖီမှာရှာဖီမှာဒါမလုံမနေရဝါဂျစ်တာဝန်ဖြစ်ဘုရားမြတ်ဆလဝတ်ပို့ကိုပို့ရနမတ်မှာဆလဝတ်မပို့ပဲဆလံထည့်လိုက်လို့မရဘူးဒီအဲ့တော့ဆလံပို့တဲ့နေရာမှာအစ္စလာမုအလัยကာအယ်ယူဟန်နဗီဝရဟမတုလ္လာဝဘရကာတုတမန်တော်မြတ်ကိုကျွန်တော်တို့ကဆလံပို့တဲ့အစ္စလာမုအလัยကွန်ဝရဟမတုလ္လာဝဘရကာတုပြီးဘာလို့ရလဲမွတ်စလင်တမျိုးသားလုံးမွတ်စလင်ဒုတိယလုံးဆလံပို့ရတယ်အစ္စလာမုအလัยနာအမကျွန်တော်တို့အားလုံးပေါ်တို့လေဆလမ်တက်ရောက်ပါစေတာကျွန်တော်တို့အားလုံးကဘူးတွေပြောတာလေဘုမရှိနေတဲ့နမာဇီတွေရောအပြင်မှာရှိနေတဲ့မုမင်နဲ့မွတ်စလင်တွေအားလုံးမွတ်စလင်ဒုတိယလုံးပေါ်မှာဆလမ်တက်ရောက်ပါစေအလ္လာဟ်ရှိမဲ့ဆလမ်တက်ရောက်ပါစေတမန်တော်ကိုဆလမ်ပို့တယ်ပြီးဘုသူဆလမ်ပို့လေမွတ်စလင်ဒုတိယလုံးဆလမ်ပို့တယ်မိမိအပါဝင်မွတ်စလင်တို့တရားလုံးအစ္စလာမုအလัยနာပြီးဝါထို့ပြင်အလာအီဘာဒီလာဟီဆောလီဟီပြီးရင်ကျွန်တော်တို့အီဘာဒူလာဟီဆောလီဟီအလာရဲ့အီဘာဒီတွေက
အလိုက်ရဲ့ကြီးကျူနေတွေကစွာလီဟင်ဆိုတဲ့သူတော်စင်သူတော်ကောင်းများပေါ်သူ့လေဆလံပို့ရတယ်ဝလီတွေကိုဆလံပို့မွတ်စလင်တွေကိုအများစုကိုဆလံပို့တယ်ပြီးရင်ဝလီတွေကိုဆလံပို့တယ်သမန္တမြတ်ကိုဆလံပို့တယ်မွတ်စလင်ဒုတိယလုံးကိုဆလံကိုကိုအပါဝင်မွတ်စလင်ဒုတိယလုံးဆလံပို့တယ်ဝလီသူတော်စင်တွေအားလုံးအပေါင်းကိုဆလံပို့ရတယ်ပြီးရင်ကိုရမြတ်ကိုဆလဝတ်ပို့တယ်ကိုယ်တော်မြတ်ရဲ့အဟလီဘိုက်အိမ်တော်သူအိမ်တော်သားများအလ္လာဟုမဆလ္လီအလာမုဟမ္မဒ်ဝအလာအာလီမုဟမ္မဒ်အာလီမုဟမ္မဒ်ဆိုဘယ်လိုလဲအာလီမုဟမ္မဒ်ဆိုတာဥတော်မြတ်များကအာလီမုဟမ္မဒ်ဘယ်လိုလဲသမီးမသိတော့အဟလီဘိုက်ဘယ်လိုလဲသမီးမသိတော့ကျွန်တော်တို့ဗမာပြည်ကတကယ်အာလီမကြီးတပါပါအဲ့အာလီမကြီးကသူကဇရကာကိုလာလေဇရကာဒီမှာဘာလုပ်နေလဲသူတို့ကဟာလာအိုလုစ်ပွဲကြီးပါလိဆိုလို့ရှိရင်အာဥမာအလန်နေတင်လာတယ်ဟာလာပြီးတော့ကြာကိုကပယ်ဒီပါလိမှာကြာတဲ့ဒီပါတင်လာပေါ့အဲ့သူကအကုန်ကြည့်ပြီးတော့မှသူကပါပဲအာကျွန်တော်လက်ဒီမှာဝေဖန်စရာတော့ဘာမှမရှိဘူးဒါပေမဲ့ကျွန်တော်နားမလဲတာတခုရှိတယ်ရှယ်ဒီရဲ့အမြင်ကကျွန်တော်နားမလဲတာနော်ဖဲလို့ဒီပိဿကြီးကိုဒါပိဿအဲ့ဒီပိဿကြီးကိုခမည်းတော်ကဒီခါလေအလုံးကရွက်ပြီးတော့ဒီခါလေရှောက်သွားတယ်ဟိုပတ်လိုက်ဒီပတ်လိုက်ရှောက်ပတ်ကြပြီးတော့အဲ့ဒီပိဿကြီးကိုပဲခမည်းတော်ကဖတ်လိုက်ကြနမ်းလိုက်ကြနော်လှုပ်ကြတယ်အဲ့ဒါကိုကျွန်တော်နားမလည်ဘူးအဲ့ဒါဘာလို့ဘာကြောင့်လှုပ်တာဆိုတော့ဟိုတတိကဆရာကသူဘာပြန်ပြောလဲဆိုတော့ကျားလေဆရာဆောင်းလာတဲ့အုတ်ထုတ်ကပါအိတ်တပ်အုတ်ထုတ်လေးတဲ့အုတ်ထုတ်ကပိတ်ဆမော့လာတဲ့ဟုတ်တယ်ပိတ်ဆအဲ့ပိတ်ဆမဘာကြီးရလဲဆရာဟာကြောင့်ဘာမှမကြီးတော့ဘူးလေဟာဘာမှမကြီးရတဲ့ပိတ်ဆကြီးဒေါမော်တင်ပြီးဆရာတို့မျိုးပတ်တယ်ကဘာပတ်တယ်အဲ့ဒါဆရာမရှက်ဘူးဟိုမှကျွန်တော်တို့ကပိတ်ဆတော့ပိတ်ဆမှန်တယ်ဘယ်အဲ့ဒီမှာဘာကြီးရလဲဆိုတော့မုဟမ္မဒ်အလ္လာမုဟမ္မဒ်ဖာတီမာအလီဟာဆန်ဟူဆိုင်းအလိုင်းဆလာဒီသခင်တွေရဲ့နာမည်တွေရေးထားတယ်အဲ့ရေးထားတဲ့အခါကျတော့အဲ့ဒီဟာတွေကိုကျွန်တော်တို့ကဂုံပေးလေးစားသောအဖြစ်ဆရာတို့ဘာမှမရေးထားတဲ့အုတ်ထုတ်ကိုအိပ္ပစကိုခေါမော်တင်ပြီးပတ်တယ်လို့ကျွန်တော်တို့ကလည်းပဲရေးထားတဲ့ဟာကိုတင်ပြီးတော့ပတ်တာဆရာမိမပါမှာပါရှိတယ်အဘောင်းမရှိဘူးလေအကျမိုင်းမိမပါမှာဘာမှမကြီးတတ်တော့ဆရာနန်းတာဘာမှမဖြစ်ရင်ဒီမလေးရဲ့အဟလီဘိုက်နာမည်ကြီးလေအာလီမုဟမ္မဒ်ကြီးကျွန်တော်ချစ်လို့အဲ့ဒါကြီးနာမည်ရေးရေးပြီးနန်းတာအဲ့ဒါဘာဖြစ်လဲပြောဆိုဟိုကအားလေခဏလို့တတိကလုံးပိုင်းနဲ့တိတ်စကားပြောလို့မရတော့ဘူးလေနော်ကျေဘယ်ဘယ်ထောက်ထားဒီမှာမသိဘူးကျွန်တော်ဆွဲထုတ်လာဆိုတော့ပြောကျင်တာကပါလို့ဆိုရင်ဒီအဟလီဘိုက်ကြီးနာမည်တမန်တော်မုဟမ္မဒ်တခင်ဒါပန်းတန်လို့ခေါ်တယ်ညံ့ညက်တော့ပုံကူ၅ပါးတမန်တော်မုဟမ္မဒ်ဟဇရတ်အလီဟဇရတ်ဘီဖာတီမာအီမမ်ဟာဆန်အီမမ်ဟူဆိုင်ဒီတခင်၅ပါးဒီတခင်၅ပါးနဲ့သူတို့ရဲ့အဆက်အနွယ်များအားလုံးကိုအာလီမုဟမ္မဒ်လို့ခေါ်တယ်ကျွန်တော်ဆလမ်ပို့နေတာဆလဝတ်ပို့နေတာဘုသူ့ဆလဝတ်ပို့နေတာလေAllahumma salli ala Muhammad wa ala ali Muhammad အဲ့ဒီ ali Muhammad ဆိုအဲ့ပုဂ္ဂိုလ်လေသူတို့ကိုမြစ်တာပို့ရတယ်ဒါကြောင့် Imam Shafi rahmatullah alayhi သူရဲ့ Diwan Shafi မှာရေးပါတယ်အိုးကိုရောမြတ်ရဲ့အိမ်တော်သူအိမ်တော်သားအပေါင်းတို့တခင်တို့ရဲ့ဂုံကိုမြစ်တင်တဲ့အလုပ်ကျွန်တော်တခုလုပ်ခဲ့ပါအဲ့ဒါကဘာလဲဆိုရင်လာဆလာတလီမန်ယူဆလီအလိုက်ကိုသခင်တို့ရဲ့ဟိုမှဆလဝတ်မပို့ရင်အဲ့ဒီနမာဇီရဲ့နမာဇ်ကနမာဇ်ကိုမဟုတ်လို့ကျွန်တော်ဖတ်တဝါကျုပ်အီမမ်ရှာဖီဖတ်တဝါပေးခဲ့ပါလေတဲ့အဲ့ဒီဖတ်တဝါကိုတော့မြတ်သခင်တို့ရဲ့ဂုံကိုမြင့်တင်ဖို့ကျွန်တော်ပေးခဲ့တာပါအဲ့ဒီဘက်ရဲ့အချက်နဲ့ပေးခဲ့တဲ့ဖတ်တဝါဒါကြောင့်မူဆလဝတ်ဖတ်ခြင်းဒီအလ္လာဟ်မဆလီအလာမုဟမ္မဒ်ဝအလာအာလီမုဟမ္မဒ်ဒီနေ့ဆိုအ
ဲ့ဒီလောက်ဖတ်ခြင်းဒီရှာဖီအီမဇဟဘ်မှာအဲ့ဒါဖရက်စ်ပစ်ကျွန်တော်တို့ဟန်နဖီဘာရောအစ္စလာမုအလัยကာအယူဟ်နဗီကျွန်တော်တို့ဒီအတ္တယကဝါဂျစ်ဖြစ်အဲ့တော့ဒီနေ့မှာကျွန်တော်တို့ဒီဟန်နဖီဒီနဲ့အခြားမဇဟဘ်တွေနဲ့မတူညီတဲ့ဖတ်တော်တခုရှိတယ်အဲ့ဒါကဘာလဲဆိုလို့ရှိရင်လူတယောက်ကလေးရက်ကနမတ်ဖတ်မယ်သုံးရက်ကနမတ်ဖတ်မယ်ဝိပုမယ်ဆိုရင်တကကအပ်ပြီးရင်တလုံးကချက်ချင်းမတည့်ရရအစ္စလာမုအလัยကာယွန်းနဗီဝရဟ်မတ်လာဟိဝဘရကာတူဟူအစ္စလာမုအလัยနာဝါလိုက်ဘဒလိုက်ဆိုရင်ဆိုပြီးဖတ်ပြီးတာနဲ့အလောင်းမှာဆွတ်လေးအာလာတော့ဖတ်လို့မရဘူးမဖတ်ရဘဲချက်ချင်းမတည့်ရချက်ချင်းမတည့်မရနိုင်မင်းနဲ့အလောင်းမှာဆွတ်လေးအာလာမုဟမ္မဒ်ดูผลัดบาขึ้นผลัดยินสัจจิดาส่งโลกอ่ะไอ้นี่สัจจิดาส่งโลกอ่ะอลองมาสวดเลอัลลาห์แล้วเว้ยสวยไม่รู้เบยที่แหละมุฮัมมัดดินโลป่าตวายสัจจิดาส่งโลกอ่ะมุฮัมมัดดินมาป่ายินสัจจิดาส่งโลกเสียมาแล้วดาฮานะฟีเยฟิกะเจนะมะซะ3มาแล้วดาไม่ရှိအဲ့ကျွန်တော်မဇက်တီးကအိမမူဟန်ဒီဘောက်ဒီကိစ္စနဲ့ပတ်သက်ပြီးဝေဖန်တယ်။တမန်တော်မုဟမ္မဒ်နဲ့အိမမူဟန်ဒီဘာနဲ့ဗာပြက်သလားရှိတယ်ပေါ့။မုဟမ္မဒ်ဆိုတဲ့နာမည်ပါဝါရင်စဂျီဒါဆုံးလို့ရမယ်။မုဟမ္မဒ်ဆိုတဲ့နာမည်မပါဝါရင်စဂျီဒါဆုံးလို့ရဘူး။ဒါပေမဲ့ဒီနေရာမှာဒီဖတ်တော်ဘာကြောင့်အိမမူဟန်ဒီဘာထုတ်လဲဆိုတော့သူကအာယက်တူပေါ့။စကလုံးအတိတ်ပဲပြည့်စုံတဲ့ဝါကျတစ်ခုစာများအချိန်ဆိုင်ငါမီတတိယဒရကအဒီဖရက်စ်ပြတယ်ဖရက်စ်တခုဆိုင်ငါခြင်းဒါစကြည်ဒါစခုထိုက်ဒီလိုဝေပန်တဲ့ခါကျတော့ဒီကျွန်တော်ရှာမီကျမ်းမာရောအသူရီမုခ်တာကျမ်းမာရောနော်ကျွန်တော်တို့ဒီဟန်နဖီဒီရဲ့ဖိကာကျမ်းတော်များများမှာဒီကိစ္စကိုရှင်းတယ်ဘယ်လိုရှင်းထားလဲဆိုရင်ဒီမှာလေရစူကူရမြတ်ဆလလဟူအလัยဝါလီဝဆမ်တခင်ပူရောမြတ်ကိုအီမာအဘူဟန်နီဖာအိမတ်မှာဖူးတွေ့ရတယ်ဖူးတွေ့ရတဲ့ခါကျတော့ကိုရောမြတ်ကမေးတယ်တဲ့ဟေးနိုမန်ငါကိုရောမြတ်ရဲ့နာမည်ကိုငါရဲ့အွမ်မတ်ကတတာဘာပြဿနာချက်ဘာအပြစ်လုပ်မိတာမို့လို့လဲကွာနော်ဘာအပြစ်လုပ်မိတာမို့လို့မင်းကနမတ်မှာဆယ်ကြီးရဆုံးလောက်ခံရတာအဲ့ကမှာအိမမ်ဘူဟန်ဒီဖာကတဲ့ကိုရောမြတ်ကိုရှောက်ထားတယ်ရာစုလလာကိုရောမြတ်ရဲ့နာမည်ကိုတလို့ကျွန်တော်သူ့ကိုစကြည်တာဆိုဘူးလောက်ခိုင်းတာမဟုတ်ပါဘူးကိုရောမြတ်ကိုဆလဝတ်ပို့လိုက်လို့လေကျွန်တော်စကြည်တာဆိုဘူးလောက်ခိုင်းတာမဟုတ်ပါဘူးတဲ့ဒါပေမဲ့သူကိုရောမြတ်ရဲ့နာမည်တော်ကိုတတာကအသိတိမရှိပဲမေ့ပြီးတော့တတာအာယုံရှိပြီးတော့တတာမဟုတ်ဘူးကိုယ်တော်မြတ်ကိုဆလဝတ်ပို့ပို့နေတာအာယုံနဲ့စိတ်နှလုံးသားတွေကအပြည့်နဲ့သူပို့နေတာမဟုတ်ဘူးကိုတော်မြတ်ရဲ့နမတော်ကိုအချစ်မပါပဲနှလုံးသားထဲမှာမရှိပဲအတိတ္တိမရှိပဲဖတ်တဲ့အတွက်ကျွန်တော်ကစကြည်တာဆုံးလုတ်ခိုင်းတာဒါဟန်နဖီဒီအဖရိကကျမ်းဒီမှာဒီအကြောင်းညာကိုရေးသားထားဆိုဒီညမှာကျွန်တော်သတိထားဖို့ပါပါကိုရောမြတ်ရဲ့နံတော်ကိုတပြီးကျွန်တော်တို့ကဆလဝတ်ဆလံပို့ရင်ဆလီမူတစလီမာစိတ်နှလုံးသားတွေကဥလိုက်သေးလိုက်အာရပါရစိတ်ရှိလက်ရှိအာယုံဝင်စားမှုအပြည့်နဲ့ဂါရဝတရားအပြည့်နဲ့ကိုရောမြတ်ဆလလဟူအလัยဝါလီဝဆလံကိုဆလဝတ်ပို့အောင်နော်အဲ့တော့ဒါကြောင့်မို့ကုရ်အန်ကလည်းပဲဆက်လီမူတက်စလီမာလို့ကျွန်တော်တို့ကိုတောင်းဝန်ပေးအပ်ထားခြင်းဖြစ်ပါတယ်ဆိုတာကိုတင်ပြရင်းကျွန်တော်ရဲ့တင်ပြမှုကိုနှီးကုန်းချုပ်ပါတယ်ဝမာအလိုင်နာအီလ်ဘလောက်မူဘီ